အခု Arduino နဲ့ကျွန်တော်တို့ ROS ကိုဘယ်လိုကျွန်တော်တို့ဆက်ရက်လုပ်မလဲဆိုတာကျွန်တော်တို့လေ့လာကြည့်အောင်အဲ့တော့ပထမဆုံး ROS master ကို run လိုက်ပါ ROS ကို run လိုက်ပါ Arduino IDE ကိုဖွင့်လို့ရှိရင်ကျွန်တော်တို့ sketchbook ရဲ့ location ကိုမှတ်ထားပါကျွန်တော်တို့ library ထည့်ရမယ့်နေရာပါpreference မှာဒီမှာဆို home course manual Arduino ပေါ့နော်အဲ့ထက် library ထဲမှာကျွန်တော်တို့ရဲ့ဒီကျွန်တော်တို့ ROS အတွက် library ကိုကျွန်တော်နေရာချပေးရမယ်အဲ့ဆိုကြောင့် control order D CD Arduino ရဲ့ library ထဲမှာဒီမှာဆိုရင်ကျွန်တော်ကgenerate ထုတ်ပြီးပြီဒါကြောင့် ROS library ဆိုတဲ့เนาะကျွန်တော်တို့ဒီ library ကိုရရှိထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်မလုပ်ပြတော့ဘူးဒါပေမဲ့ကျွန်တော် command ကို run ပြမယ်ဒီနေရာမှာကျွန်တော် run ပြမယ်เนาะမိတ်ဆွေတို့တော့တကယ်တော့ library ထဲမှာ run ပြမှာပါ run မဲ့ command တော့ကျွန်တော်တို့ package တွေကိုကျွန်တော်တို့ install လုပ်အောင်မယ် package ကတော့ sudo app get install ROS kinetic ပါROS kinetic ROS CD ရပါ SERI ရ ROS CD ရနော် ROS CD Arduino ပေါ့ ARDUINO Arduino တကယ်တော့ ROS CD ရကျွန်တော်တို့တခြားဟာတွေလိုအပ်သေးလို့ ROS CD ရ all လို့လုပ်ထားလိုက်လဲရပါတယ်နော်ဒီ USB အမြင်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ software ကိုကျွန်တော်တို့ရရှိဖြစ်ပါတယ်เนาะအဲ့တော့ကျွန်တော် install တော့မလုပ်ပြတော့ကျွန်တော်စီမှာရှိပြီးသားROS CD ရဲ့ Python ရဲ့ ROS CD ရဲ့ Arduino ရဲ့လိုပါတယ်ကျန်တဲ့ဟာတွေကတော့တခြား amateur board တွေအတွက်ဖြစ်မှာပေါ့เนาะပြီးတခြား device တွေအတွက်ဖြစ်မှာအခုကျွန်တော် install လုပ်ပြီးပဲယူစပါဆို ROS ကို run ထားတယ် ROS ကို run ထားတဲ့အတွက်ကြောင့် ROS1 run လို့ရပါတယ် package name ကတော့ ROS CD ရဲ့ Python ဖြစ်မှာပါပြီးတော့ make library ဆိုတော့ make make ပဲရိုက်လိုက်ပါ make make sorry ROS CD ရဲ့ Arduino ပါ Arduino make ပဲရိုက်လိုက်ပါ make make library ဆိုရင်ဒါဆိုရင်မှားနေပါတယ် output patch command ထည့်ရမယ်ကျွန်တော်အဲ့ဒါခဏမှားတယ်မှာ dot ထည့်လိုက်မယ်လက်ရှိ current directory မှာlibrary ဖန်တီးပါလို့ပြောလိုက်တာပါပြီးလို့ရှိရင်ကျွန်တော်ကြည့်လိုက်မယ်ဆိုရင် ROS library ဆိုတဲ့ကောင်လေးပေါ်လာပါပြီဒါဆိုရင်ကျွန်တော်တို့က Arduino ကိုဖွင့်လို့ရှိရင်ကျွန်တော်ပြန်ဖြတ်လိုက်မယ်နော်ကျွန်တော်မှာဒါပူနေလို့နော်ဒါဆိုရင်ကျွန်တော်တို့က Arduino မှာဗာမြင်ရမလဲဆိုတော့ခါကြတော့ ROS library တွေတွေ့ရပြီဖြစ်ပါတယ် example တွေကROS ဆိုတဲ့ကောင်ရှိပါတော့ ROS library ပါနောက်မိတ်ဆွေတို့စမ်းသပ်ကြည့်လို့ရပါအခုဒီ ROS library ရဲ့ test ရဲ့ကျွန်တော် time test လေးကိုကျွန်တော်ဖွင့်ထားတယ် time test ဒီကောင်မှာ combine နဲ့လုပ်ပြီးပြီကျွန်တော်တို့ upload လည်းလုပ်ပြီးသွားပြီ upload လည်းလုပ်ပြီးသွားပြီဆို upload လုပ်ပြီးရင်ကျွန်တော်တို့ serial port နှစ်ခုသုံးနေမှာဆိုလို့ကျွန်တော်ပိတ်လိုက်မယ် program no ပိတ်လိုက်မယ်ပြီးရင်ကျွန်တော် run မယ်ဆိုဘယ်လို run လဲ ROS run နဲ့ပဲ run မယ် ROS run ROS CD ရဲ့ Python ROS CD ရဲ့ဒီခါကျတော့ Python ဖြစ်သွားပြီPython ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုတော့serial node ကို run မှာပါ SERI ရဲ့ serial node.python ပြီးရင်ကျွန်တော်တို့device ကိုကျွန်တော်တို့ကြည့်ပေးရမယ် device ကတော့ ls not al dev tty acm0 ဖြစ်မယ်ကျွန်တော်စီမှာဟုတ်တယ်ကျွန်တော်ခုန Arduino က device ပါပဲမိတ်ဆွေတို့ကကြည့်ချင်ဒီမှာကြည့်လို့လည်းရတယ်Tuesday ကဟောဒီမှာเนาะဟောဒီမှာ okay ဟုတ်ပြီကျွန်တော်အဲ့တော့ root ထဲက device tty acm0 ဒါဆိုရင်ကျွန်တော် run ကြည့်လိုက်မယ် run ကြည့်လိုက်ရင်ဒါဆိုရင် तू ကချိတ်နေပြီเนาะအဲ့မှာ topic တစ်ခုတွေ့လာလိမ့်မယ်အဲ့ခါကျရင်ကျွန်တော်တို့က ROS topic ကိုစစ်မယ် topic list เนาะ ROS node list เนาะ ROS node list ဆိုရင် serial node run နေတာတွေ့မယ်ဟိုဘက်ကကောင်မှာအဲ့တော့ serial node ဟိုဘက် Arduino ကကောင်ကို serial node က run လာပြီးတယ်ဂျားခံပြီးတော့ my topic ဆိုတဲ့ Arduino ဘက်ကကျွန်တော်တို့လွှင့်ထားတဲ့ topic ကိုတွေ့ရမှာဖြစ်ပါတယ်เนาะအဲ့ခါကျတော့ topic ကိုကြည့်မယ် ROSGOPIC ROS topic info my topic ပေါ့เนาะmy topic ကိုကြည့်မယ်ဆိုရင် standard message တိုင်းပါတဲ့အဲ့တော့ ROS topic echo echo my topic ပေါ့ my topic ကိုကြည့်မယ်ဆိုရင်ဒါဆိုရင် time stamp ကိုတွေ့ရပြီဖြစ်ပါတယ် second ရယ်အောက်က nano second လားမသိဘူးเนาะအဲ့နှစ်ခုကိုတွေ့ရပြီ data ထဲမှာ second ရယ်เนาะ nano second ဖြစ်မှာပါเนาะနှစ်ခုကိုတွေ့ရဖြစ်ဒါဆိုရင်ချိတ်ဆက်မှုကအောင်မြင်တယ်လို့ပြောလို့ရပါတယ်ကျေးဇူးတင်ပါတယ်